ဘိုင်ဝိုင်းကြောင့်လုံခဲ့တဲ့တနည်းနည်းနှစ်တုန်းကအကျောပြတ်တာတွေပြောက်ခဲ့ဘူးတယ်လေအဲ့ဒါကြောင့်ကိုဝင်စဆောင်ကလေးကဘိုင်ဝိုင်းကိုအမြဲလိမ့်လိမ့်ပြတာပေါ့အခုဆိုဘိုင်ဝိုင်းကောင်းကြောင့်တငယ်ချင်းတွေကိုလိုက်ပြောပြနေတာအဲ့လိုမပေါ့ကိုရှိရာကြီးကတော့သူရမှာပဲဟာသူအဲ့လိုချင်းမလေးတို့ရည်ပဲပြီးဆိုတာမဟုတ်ပါဘူးအဓိကတော့ဟိုဟာပေါ့ကိုလည်းဝစ်ချင်တာပါတယ်နောက်တစ်ခါကျတော့တေချာတားလေးရလေတယောက်ခွဲရှိတော့လေဟိုချင်းမလေးပဲရမှာပေါ့လေအခုတော့စိတ်ပူပါတယ်အဲသူတို့ရေရောက်တဲ့အချိန်နဲ့ကိုတဲ့ဒီဇိုင်းနေနဲ့အဆင်ပြေနေပါစေပဲဟုတ်ကိုချင်းမလေးတို့ရေးမယ်အဓိကတော့လေကိုချစ်တဲ့သူကိုစိတ်ချမ်းသာဖို့အဓိကပေါ့နော်အော်ဘလို့ခေါမလဲကိုချစ်တဲ့ခါကျတော့သူပြောနေရမြင်ချင်းတယ်သူစိတ်ချမ်းသာအောင်မြင်ချင်းတယ်သူနဲ့ပတ်သက်တဲ့သူချစ်တယ်ပေါ့နော်အထူးကအဲ့ဒါအဲ့ဒါချစ်စစ်လို့ထင်တာပဲသာပါတယ်ဝမ်းသာပါတယ်အဲ့တော့တာဝန်တော့ကြည်ရအောင်အခုနအေးချင်းတာပါအဓိကတော့လေဟိုဘလို့ခေါမလဲပူပူလောင်လောင်လေးတွေးနေကိုပဲပူလောင်မှာပေါ့နော်အဓိကတော့လူတယောက်ကိုချစ်လိုက်ရတယ်ဆိုရင်ဟိုဘလို့ခေါမလဲချစ်ရတာအေးချမ်းပါတယ်ဟိုကိုကတမတ်မှုတွေဒါမရှိခင်ပေါ့လေနော်အမုံရတာပူလောင်တာမုံနဲ့ဆိုလို့ရှိရင်သူ့အမြင်နာနဲ့ဒေါသကြီးထွက်နေတော့တက်မလားသူဒီမျက်နှာဝမြင်ခြင်းဦးပေါ့အဲ့လိုစိတ်မျိုးချစ်တဲ့ခါကျတော့ကိုချစ်တဲ့သူမျက်နှာလေးကိုမြင်ခြင်းတစိမ့်စိမ့်ကြည့်ခြင်းနဲ့ဩသူ့ကိုပဲတွေ့ခြင်းသူ့ကိုပဲတန်းတာရဲ့လိုမျိုးချစ်တဲ့လူကြတော့ဆိုတဲ့ခါကျတော့ချစ်တာပိုကောင်းပါတယ်ချစ်တာပိုအေးချမ်းပါတယ်ဟာလေးရ